ဒါနဆုတူတယောက်တည်းအတွက်ပေါ့နော်နဆုတော့နည်းနည်းအဲ့လိုပေါ့ဟိုဘယ်လိုပြောလဲဒီမြန်မာနိုင်ငံရဲ့ကောင်ချာရပေါ့နော်နဆုအနေနဲ့ဆိုတော့နဆုရှက်တတ်တယ်ဒီကအဲ့လိုမျိုးဆိုကွာအာနာအာနာဘောနာစိတ်ထဲမှာအဲ့လိုမျိုးဆိုပြီးတော့တခုကကြအဲ့လိုမျိုးတွေးမိရဲ့မိသားစုလိုက်ကြည့်နေတဲ့အချိန်မှာအဲ့လိုမျိုးကြီးဆိုရင်ဘယ်လိုလုပ်မလဲဘောနော်နောက်တခုကကြဒီက culture အရာကြတော့အာနာဘောနော်ဟိုဘယ်ကမူတယ်အဲ့ဒါဘာမှမဖြစ်ပါဘူးဒါကတော့သိရမလားဟိုပါလေးကိုပဲဆိုတော့ကိစ္စတော့မရှိဘူးကျွန်တော်ကကြတော့အဲ့လိုမျိုးမဟုတ်ပါဘူးဟိုလုံရဲလူလဲဒါခုလိုခင်မိနေရဲ့ခင်ကြီးမှာကိစ္စတော့မရှိဘူး။ Nasu a series တခုရိုက်ထားတယ်ဗောနော series 12တခုရိုက်ထားတယ်အပိုင်းရှင် series အခုလည်း series တွေထပ်ရိုက်ဖို့အတွက်ရှိပါတယ်ဟုတ်။အဲ Nasu series ကိုဗောနော Nasu ပြည်သက်တည်းက Nasu series တွေကြည့်လို့ရှိရင်ဒီ mini series တွေကြောက်လို့ရှိရင်အားမရဘူး series ဆိုလို့ရှိရင်နည်းနည်းအပိုင်းရှင်ရလေးတွေကိုလည်းရိုက်ပေးပါဇလန်းဆိုရင်နည်းနည်းကြကြလေးကြီးကြည့်နေတယ်အားမရဘူးဆိုပြည်သက်တည်းပြောရလဲကြားနေတယ်ဗောနော။အဲ့အတွက်ကြောင့်မလို့ Nasu ဒီ series ချိန်လေးတွေကိုဗောနော ဦးစားပေးပြီးတော့လက်ခံပြီးတော့လက်ခံထားတယ်ရိုက်လဲရိုက်နေပါတယ်ရိုက်ထားရလည်းရှိပါတယ်လို့ပြည်သက်တယ်ဆိုတော့ချင်းတို့ဗီဒီယိုတော့ကြတော့သူအပိုင်းတူဆိုတော့ဇလန်းနေပါရီကိုလည်းသူအဲ့လောက်ကြည့်ဟိုတင်ညက်တင်ညက်ပို့တော့လွယ်တယ်ဒါပေမဲ့ပို့ပြီးတော့လွယ်ကူတာပေါ့နော်ဆီရီးဆိုတော့သူအပိုင်းအရှိန်ကြီးတွေဖြစ်တယ်အပိုင်းနေက300ခရိုင်ဆက်ရင်ကိုပါရာ100နေရဒါမျိုးဆိုလို့ရှိရင်ကိုကတေချာဟိုပေါ့နော်အရှိန်နောက်တေချာဟိုကိုကတင်ညက်နေမှရတာပေါ့နော်ဘာလို့လဲဆိုတော့ခရိုင်ဆက်ရင်ကိုကအပိုင်းကျော်သွားတာတွေကကိုက episode 1ခါကြရင်ရိုက်နေရင်းနဲ့နောက်နေကြလို့ရှိရင် episode 6 7လို့တန်းရရင်ရိုက်ဖြစ်တာ哦ဆိုတော့ခါကြရင်ဟို location အခက်ခဲရဒါမှမဟုတ် item တွေပေါ့နော်တယောက်နဲ့တယောက်ဟိုအားရရက်တွေကိုညှိနှိုင်းနေရမျိုးတွေရှိရောလေအဲ့လိုမျိုးလေးရှိတတ်တဲ့အတွက်ကြောင့်လို့ဒါကိုကိုတိုင်းကဟိုအုံနောက်ထဲမှာတေချာလေးကို series ဆိုရင်ပြင်ဆင်မှုအပိုင်းမှာတော့တေချာလောက်ရတယ်ပေါ့နော်ဟုတ်မလို့ရှင်တဲ့ဟာမျိုးတော့မရှိပါဘူး character အရာလေးအခုနောက်ပိုင်းဆိုရင်ဆိုရလေဒါ character ဆိုရင်လုံးနေကြပုံစံတွေထက်နည်းနည်းကွဲထွက်တဲ့ character မျိုးတွေတော့မှနည်းဆိုရပိုတော့လုံးချင်သေးတယ်နောက်တော့ character နဲ့ပတ်သက်ရင်လည်းဆိုရစိတ်ခေါ်မှုကိုမကြောက်ဘူးပေါ့နော် character ဥမာ van ဆိုလည်းနည်းဆိုလုံးချင်စိတ်ရှိတယ်အရင်တည်းကလည်း van နေဆိုရင်နည်းဆိုလုံးချင်တယ်ဒါပေမဲ့တခုပဲအဲနည်းဆိုဒီပါဝင်ရမယ့် character နေရာကပေါ့နော်ဟိုကောင်းရမယ်ကောင်းရမယ်ပြီးတော့ဒီဇက်အိမ်လည်းကောင်းရမယ်ပေါ့နော်အဲ့လိုမျိုးဆိုရင်တော့နည်းဆိုကကိစ္စမရှိဘူးဘလို character မဆိုနည်းဆိုမလုံရဲဘူးဆိုတာလည်းမရှိဘူးပေါ့နော်ဘာလို့လဲဆိုတော့ကိုကအနုပညာသမားတယောက်ဖြစ်နေတဲ့အတွက်ကြောင့်နည်းဆိုရိုက်ကူးကြရလဲကြာပြီဖြစ်တဲ့အတွက်ကြောင့်အခုချိန်မှာကတော့ဒါကတော့ဟိုပြိတက်ကိုပေါ့နော် taste မတူအောင်တော့ဒါချပြခြင်းနဲ့စိတ်ကူးတော့နည်းဆိုမှရှိရဲ့ဟုတ်အဲဒါနည်းဆိုတူတယောက်တည်းအတွက်ပေါ့နော်နည်းဆိုတော့နည်းနည်းအဲ့လိုပေါ့ဟိုဘယ်လိုပြောလဲဒီမြန်မာနိုင်ငံရဲ့ culture အရပေါ့နော်နည်းဆိုအနေနဲ့ဆိုတော့နည်းဆိုရှက်တတ်တယ်ရှက်တတ်တော့နည်းဆိုအဲ့လိုမျိုးဆိုတော့နည်းဆိုအဲမရိုက်ချင်ဘူးနော်ဟိုရိုက်ဖြစ်မှာမဟုတ်ဘူးထင်တယ်ခါနေနေနေပဲပေါ့အဲ့လိုစီမျိုးပါခဲ့ဟိုနည်းဟိုစီမျိုးအေးပေါ့အဲ့လိုဟိုဘယ်လိုပြောမလဲဟိုဘယ်လိုပြောမလဲအဲ့လိုမျိုးဆိုရင်တော့ဟုတ်တယ်ဟိုမရိုက်ဖြစ်တော့သေးဘူးထင်တယ်မသိဟိုကဘယ်လိုခံယူလဲဆိုတော့ကိုကအဲ့လိုရိုက်တယ်ဆိုရင်ကိုပြိသက်တရားပေါ့နော်ဥမာဒီမှာကြတော့နေပြိသက်တွေရှိမယ်တောရွာပြိသက်တွေရှိမယ်ဟိုပြီးတော့ဟိုအနေမှာတောမှာမျိုးအနေဆိုရင်လို့ရှိရင်လည်းမိသားစုလိုက်ကအမေစားနေနဲ့ညာစားစားနေနဲ့ကြည်ကြရတယ်အဲ့လိုမျိုးလေးရှိရအောင်နော်ကိုပြိသက်တရားအဲ့လိုမျိုးဆိုကိုကအာနာအာနာဘောနာစိတ်ထဲမှာအဲ့လိုမျိုးဆိုပြီးတော့တခုကကြအဲ့လိုမျိုးတွေးမိရဲ့မိသားစုလိုက်ကြည့်နေတဲ့အချိန်မှာအဲ့လိုမျိုးကြီးဆိုရင်ဘယ်လိုလုပ်မလဲဘောနော်နောက်တခုကကြဒီက culture အရာကြတော့အာနာဘောနော်ဟိုသဘောတရားတခုကအဲ့လိုရိုက်လိုက်ပြီဆိုရင်အမေတငယ်ချင်းတို့ကိုရဲ့တည်ရမလားဟိုအတော်တငယ်ချင်းတို့ကကြည့်လို့ရှိရင်လည်းကိုကအာနာဘောနော်ဆိုတော့အဲ့ဒါလည်းပါနောက်တခုကကိုကမလုံရဲဘူးအဲ့လိုမျိုးကြရှက်တယ်အဲ့လေပါအဓိကကိုရင်းနှီးဆုံးပုံဝင်ခြင်းနဲ့ကိုဖိတ်လက်အကြောင်းဟုတ်ဟုတ်ရှက်လဲရှက်တယ်ပေါ့နော်ကိုလည်းအဲ့လိုမျိုးမလုံရဲဘူးပေါ့မလုံရဲဘူးပေါ့အဲ့လိုဟိုဟိုကျန်းသားတော့ဒါကတော့ဟိုဥမာပေါ့နော်တယောက်နဲ့တယောက်အဟိုဟိုဘယ်လိုပြောရမလဲရုပ်ရှင်ပုံမှန်ရိုက်ကူးနေကြပုံစံလေးရတော့ဒါကတော့ဟိုလုံနေကြဟာလေးရတော့ဘာမှမဖြစ်ဘူးလေဘာလို့မဟုတ်လဲအဲ့ဒါဘာမှမဖြစ်ပါဘူးဒါကတော့သိရမလားဟိုပါလေးကိုပဲဆိုတော့ကိစ္စတော့မရှိဘူးကျွန်တော်ကတော့အဲ့လိုမျိုးမဟုတ်ပါဘူးဟိုလုံရဲလူလဲဒါခုလိုခင်မိနေရဲ့ခင်ကြီးမှာကိစ္စတော့မရှိဘူးအဲနန်းစုနေနေကြတော့အဓိကကိုကိုရိုင်းအဲ့လိုမလုံရဲရပါဘူးနော်ဟုတ်တယ် AC ပို့ပါပါပဲမင်းတက်မှာဆိုမယ်လို့ပါတော့တွေးတာရှိလားကိုကို
အဲကိုကဘေးဒင်းဆီယာမမမဟုတ်တယ်အဲ့လိုပဲပြောတတ်မှာဘာလို့ထွေးပြီးထားရင်မရှိဘူးလားဘယ်အချိန်လောက်ဆိုရင်တော့အဲ့လိုတော့အဲ့ဒါဆိုတော့အဲ့ဒါဆိုတော့မဖြစ်နိုင်အဲ့လိုတွေးမိဖို့ဆိုတော့မဖြစ်နိုင်ဘူးပေါ့နော်ဟိုဘယ်လိုပြောရမလဲကိုကတနေ့နဲ့တနေ့ဒီနေ့နဲ့မနေ့ဖြစ်တာမှမသေးကြတာဆိုတော့လေအဲ့လိုကြီးဟိုရည်ရည်ပြတ်ပြောဖို့ဆိုတော့ဒါမလွယ်ပါဘူးတကယ်တမ်းကိုကယောက်ျားတယောက်ကိုအိမ်အောင်ပြုတော့မယ်တသက်တာအတွက်စဉ်းစားပြီဆိုရင်တော့ဒါအများကြီးစဉ်းစားမှာပေါ့နော်ကိုရဲ့မိသားစုကို family နဲ့အဆင်ပြေလားဒီယောက်ျားတယောက်ဒီကိုမိဘနဲ့အဆင်ပြေလားကိုနဲ့တယောက်တည်းပြည့်လို့မမရနော်အဲ့ဒါကြီးအများကြီးစဉ်းစားမှာဆိုတော့အချက်တွေကတော့အများကြီးပဲပေါ့ဆိုတော့အဲ့လိုမျိုးလေးတော့ဟိုစဉ်းစားထားတာရှိပါတယ်ဥပမာကိုကဒီယောက်ျားတယောက်ကိုကိုကတွေ့ပြီဆိုလို့ရှင်တော့ဒီတယောက်ကအဆင်ပြေနိုင်မလားပေါ့နော်ဒါရိုက်တာအဆင်ပြေနိုင်မလားဆိုတော့ဒါအတွေ့မျိုးတော့ main လေးတိုင်းမှာရှိတယ်အခုချိန်မှာအခုချိန်အတွင်းနဲ့ပြောရမယ်ဆိုရင်တော့ယောက်ျားတယောက်ကိုရွေးချယ်မယ်ဆိုရင်တော့ဒါအဓိကတော့ကိုယ့်အခြေအမယ်ပြီးရင်ဟို mature ဖြစ်ရမယ်ပေါ့နော်အရင်ချက်တည်ငြိမ်ရမယ်နောက်တော့ဟိုကိုယ့်ကိုပေါ့နော်အစစအရရာဟိုဘယ်လိုပြောမလဲကိုယ့်နောက်ကလိုက်ပြီးတော့တစ်ချိန်လုံးကြီးကိုယ့်ကိုပြဿနာလိုက်ရှာနေမဲ့လူမျိုးမဖြစ်ရအောင်ကိုယ့်မိဘလက်ခံတဲ့လူဖြစ်ရမယ်နောက်ဆုံးပေါ့နော်အဲ့လိုမျိုးလေးတော့အရှိရကဲပါအခုလိုပေါ့နော်ကြာဆိုလို့ရှိရင် Christmas လဲနီးနေပြီ New Year လဲနီးနေပြီ share ပြည့်သက်တွေအကုန်လုံးပေါ့နော်ဒီ festival တွေကိုပျော်ရွှင်ဖြတ်သန်းနိုင်ကြပါစေလို့ခေါ်